16 intentionally. ရန်ကုန်ကွဲရတော့ရန်ကုန်ကွဲကြလို့ရှင်တော့အရန်ကိုပေါ့နော်ဟိုကျင့်ရဖြစ်မဲ့ပွဲဖြစ်ပါတယ်အဲဘသူကဝင်လာရမလဲဆိုတာဟဲ့သူကဝင်လာရမလားသူကဝင်လာရမလားဖာဖြစ်မလဲဆိုတာကိုခံမှန်းလို့မရတဲ့အခြေအနေတစ်ခုပေါ့နော်အဲ့လိုမျိုးအကျင့်ရပြန်မဲ့ပွဲဖြစ်ပါတယ်ရှင်ဒီနေ့2020ဖာနှစ်ထောင်20လေးဆိုတာရှင်မှာရှူရဲ့စီနီယာတွေအများကြီးပါတယ်ရှူထက်တော်ရဲ့သူအများကြီးပါတယ်ဒါပ
နဲ့ရလက်တော့ရမယ်ထင်ပါတယ်ရှင်ရရဆုံးလို့ပြောပြပါအောင်တိုက်တယ်လည်းအများကြီးရတယ်နော်အဲ့ဒါလေးဟုတ်ကဲ့ရှင်ဟုတ်အခုကတော့ Miss Universe မူဆယ်2024ဆုပါရှင်ဟုတ်တိုက်တယ်ရ၄ဆု၃ဆုတင်နေဟုတ်ကဲ့ရှင် Miss Popular Vote Award Winner on Dancer Number 16 Yay Tatawee ဖြစ်ပါတယ်ခင်ဗျာ Congratulations ပါဒီပါလေးကိုယူပါတယ်โอเคရှင်ကျမဒီ Miss Universe အရင်တော့ပေါ့เนาะဟို Miss Golden Land စကိုင်း2016ကိုဝင်ပြိုင်ရောက်ခဲ့ဘူးပါတယ်အဲအခုကြဒီဂျာထဲမှာပေါ့เนาะဟိုဒီ Fashion Log ကိုမဝင်မဲနဲ့အပြင်မှာပဲ Model လုပ်နေတာပေါ့เนาะဒါပေမဲ့ဒီနောက်ဆုံးကိုဒီဟို Challenge ခေါ်တဲ့အနေနဲ့ပေါ့เนาะဒီ Miss Universe Mandalay 2024ကိုဝင်ပြိုင်ပြီးတာပါရှင်ပြီးတော့ Mandalay တူလည်းဖြစ်တာကြောင့်မို့လို့ Mandalay ကပြောမန္တလေးရပဲဝင်ပြိုင်ခဲ့တာပါရှင်ဟုတ်ကဲ့16ရိတ်ထတ်တော့ဝေဘူရန်လည်းလည်းပြိုင်ဘူးလေဒါမှမဟုတ် gap ဖြစ်သွားတဲ့ကာလတွေရှိတယ်ဟုတ်ကဲ့ရှင်အဲ့ဒါကကိုကိုဘလို့အကောင်းဆုံးဖြစ်စေဘူးမှာခက်ပြတ်ပြတ်လာဟုတ်ကဲ့အရင်အဓိကတော့ပေါ့နော်ကို confidence ရှိဖို့ရယ်ပြီးတော့ညံရင်ညံသွေးပြီးတော့ကိုပေါ့နော်ရင်းချက်တည်ငိမ့်နဲ့အလှကိုပို့ပြီးတော့သွားတာပေါ့နော်အဲ့လိုသွားတဲ့ဘက်ကိုတိဆောက်ခဲ့တာပါရှင်ဒီပြိုင်မဟုတ်ပြိုင်ပြတာညီမငငယ်ကလေးကအရန်ယူသွတ်တဲ့အလုပ်ပေါ့နော်ညီမအရန်ဖြစ်ချင်တဲ့ဆန္ဒအကြောင်းညီမကြိုးစားခဲ့တာပါရှင်ဟိုဒီ crown ကတော့ညီမဒီ patient လောကတွေကိုစဝင်လာတဲ့ရှစ်လအတွင်းမှာသုံးလုံးမြောက် crown ပါရှင်။ဟုတ်ကဲ့ဝါးရှစ်မှာဘာကြိုက်ဘူးလဲပြောလို့ပါ။အရှိကတော့ဒီလိုမျိုးဒါပထမဦးဆုံး first time ပေါ့နော်နိုင်ငံတော့ပွဲကိုပြိုင်တာအရှိကတော့ပွဲသေးလေးပါ organization နဲ့ချိန်ပြီးပြိုင်တဲ့ပွဲဖြစ်ပါတယ်။အဲသုံးလုံးမြောက် crown ပါရှင်။ဟုတ်ကဲ့ဝါးဒါတစ်ယောက်ကဒါဒီ camp ကာလပါလဲတော်တော်ရင်းနှီးပဲထင်တယ်။အမှတ်တရလေးပြောပြပါဦး။သူနဲ့ကိုနေကရှေ့နောက်ပေါ့နော်။ရှေ့နောက်နော်။စချောင်းနဲ့စခွန်ပေါ့နော်18အဲ့အရန် relationship ကောင်းတယ်ပေါ့နော်သူနဲ့ကိုဆိုလဲကူညီပြီးတော့သူကလည်းကိုကိုကူညီကိုကလည်းသူ့ကိုကူညီပေါ့နော်အဲ့လိုမျိုးဟုတ်သူလည်းပြောပြပါဦးလို့မှတ်ကြလေးရှိတယ်မအရန်သဘောကောင်းပါတယ်ဟုတ်ဒီ camp ကလောက်တစ်လျှောက်လုံးလဲသူနဲ့ကအတူတူနေရတယ်လို့ခင်နံပါတ်ကတစ်ခုပဲခြားဆိုတော့လေအတူတူနေရသူဖြစ်ကိုအမားရယ်လဲထောက်ပြရတယ်သူ့အမားရယ်ဆိုလဲကိုကတွေ့ရင်ထောက်ပြရပေါ့နော်အဆဆရာကူညီပေးရယ်အမပြောလို့ပဲကောင်းတဲ့ relationship တခုပေါ့နော်ဒီခုနှစ်ရက်တာအတွင်းမှာထူးခြားတာကတကယ်ဝါရင်းနေပေါ့ဟန်လေးလို့ခံပက်ပြလာတဲ့တကယ်ဝါရင်းနေစီနီယာကြီးလည်းရှိတယ်အဲ့ဒီအတွက်အချိန်နဲ့လည်းဖြစ်ပါလေဖြစ်တယ်ဘယ်လိုလဲပြောတဲ့ခါလဲတိုက်ပွဲရန်ကုန်ပွဲကတော့ရန်ကုန်ပွဲကြလို့ရှင်တော့အရန်ကိုပေါ့နော်ဟိုအချိန်နဲ့ဖြစ်မဲ့ပွဲဖြစ်ပါတယ်အဲဘသူကဝင်နိုင်ရမလဲဆိုတာကိုဟဲ့သူကဝင်မှာကိုကဝင်နိုင်ရမှာလားသူကဝင်နိုင်ရမှာလားဘာဖြစ်မလဲဆိုတာကိုခံမှန်းလို့မရတဲ့အခြေအနေတစ်ခုပေါ့နော်အဲ့လိုမျိုးအကျိတ်နဲ့ပြန်ရမယ့်ပွဲဖြစ်ပါတယ်ရှင်တကယ်စီနီယာကြီးတွေပါပါဆိုတော့တကယ်စိတ်နာကြောက်တာမျိုးရှိလားအဲအဲ့လိုတော့မရှိပါဘူးရှင်အကောင်းဆုံးကြိုးစားရှင်ပြိုင်ပါပါရှင်ဟုတ်ရှင်ရောပြောပြပါဦးပါလေအမပြောသလိုပဲပေါ့နော်ဒီနေ့ Miss Universe 2024ဆိုတာရှင်မှာရှူရရဲ့စီနီယာတွေအများကြီးပါတယ်ရှူထက်တော်ရဲ့သူအများကြီးပါတယ်ဒါပေမဲ့မကြောက်ပါဘူးဘာလို့ဆိုတော့ကိုလည်းအကောင်းဆုံးကြိုးစားမှာဆိုတော့လေကိုကြိုးစားမှုနဲ့ထိုက်တန်နေရလက်တော့ရမယ်ထင်ပါတယ်ရှင်ဟုတ်ကဲ့ပါကဲဒီနေ့စင်ပြထားတဲ့စိတ်နှံတော်လိုရရတာလေးတော့ဘလိုလေးသဘောကျလဲဝစ်ဆော်တော့ဘလိုလေးလိုက်ဖက်လဲဟောဒီဟာလေးကလေရနာလေးဝစ်လိုက်တဲ့ချိန်မှာကိုပေါ့နော် confidence ရှိပြီးတော့ဟိုစိတ်တည်ရှိတဲ့အလှကိုပေါ့နော်ဖြစ်စေပါတယ်ဒီစိတ်နှံတော်ရဲ့လိုရရနာလေးကပေါ့နော်ဟုတ်ကဲ့အရန်လည်းသဘောကျပါတယ်ဟုတ်ကဲ့ပါရှင်ရောပြောပြပါဦးစိတ်နှံတော်ကတော့ဟိုးရင်ကရဒီဇိုင်းရောပစ္စည်းရေတို့ရောပြောစရာမလိုဘူးပေါ့နော်ဒီနေ့စင်ပေးလိုက်တယ်ဆိုတာလေဝစ်ဆုံနဲ့လည်းအရန်လိုက်ဖက်တယ်ပြီးတော့လှတာထက်ကိုပို့ပြီးလာစီပါတယ်အဲ့တော့စိတ်နှံတော်လည်းကျေးဇူးများကြီးတင်ပါတယ်ရှင်ဟုတ်ပါပါဒီပါလေးစိတ်နှံတော်လည်းဘယ်လိုလဲဆုတောင်းစကားလေးပြောပြချင်လဲစိတ်နှံတော်ဒီထက်မကအောင်မြင်ပါစေဆိုင်ခွဲတွေအများကြီးဖွင့်နိုင်ပါစေလို့ဆုတောင်းပေးလိုက်ပါတယ်ရှင်ဟုတ်ပါ
စိတ်နှံတော်ဒီထက်အများကြီးအောင်မြင်ပြီးတော့ဆိုင်ခွဲတွေလည်းဒီထက်အများကြီးဖွင့်နိုင်ပါစေဒီထက်အောင်မြင်တဲ့လုပ်ငန်းတစ်ခုဖြစ်ပါစေလို့ဆုတောင်းပေးလိုက်ပါတယ်ရှင်။ဟုတ်ပါပါ။ဒီမှာတို့လည်းကံကောင်းပါစေပြပွဲကြီးမှာ။ကျေးဇူးတင်ပါတယ်ရှင်။ကျေးဇူးပါ။ဟုတ်။